အမြင်နဲ့နေထိုင်ခွင့်ပေးရဖို့ရှင်နေတဲ့မူဝါဒတွေမရှိတဲ့အတွက်ပြည်ပမှာအခြေချနေထိုင်နေတဲ့မြန်မာနိုင်ငံသားတွေပြည်တော်ပြန်နိုင်ဖို့အရေးအခက်အခဲတွေရှိနေပါတယ်ဒီသတင်းကိုမေတ္တာကြံကပေးပို့ထားပါတယ်ရှင် ပြည်သူလူ့ခွင့်ရေးတော်သမ္မတရဲ့အစိုးရတပ်တန်းလေးနှစ်အတွင်းမှာအတည်ပြုပေးခဲ့တဲ့ဥပဒေတွေတဲကတစ်ခုဖြစ်တဲ့အမြင်နဲ့နေထိုင်ခွင့်ပေးရဥပဒေဟာရှင်းလင်းတဲ့မူဝါဒတွေမရှိတဲ့အတွက်ပြည်ပမှာအခြေချနေထိုင်နေတဲ့မြန်မာနိုင်ငံသားတွေအတွက်ပြည်တော်ပြန်ပြီးကုတ်တိုင်းပြည်မှာအလုပ်ပြန်လာလုပ်ဖို့အခြေအနေတွေဟာခက်ခဲရှိနေတာဖြစ်ပါတယ်။ဘယ်လိုအခြေအနေဆုံးရှင်ရင်ပ
是你话过去的新年能够洗的，啊，你朋友怎么说的？那说了，下个月六年啊，白天的时候都下六年呗，白天的时候下六年，不要找过去也就三六万呢。啊，另外六年的白马洗的比的看价了，我这看了看，六年的不在哪里包了了，怎么样？这十三一样的，主要包的哪里有哪里批出来？ဒီပါကနေမြမပြည်ပြန်လာပြီးနေထိုင်ခွင့်တောင်းတဲ့သူအရေးအတွက်ဟာလက်ရှိအချိန်မှာယာကနားလောက်ပဲရှိနေသေးတဲ့အနေအထားရှိပါတယ်။ဒီပါမှာသွားရောက်နေထိုင်နေတဲ့အတက်ပညာပိုင်းဆိုင်ရာကျွမ်းကျင်ပညာရှင်တွေအများကြီးရှိနေပေမဲ့ပြည်တော်ပြန်လာတဲ့သူတွေနဲ့ပါနေခြင်းဟာနိုင်ငံရဲ့အလုပ်ကန့်ခွင့်လန်းအခြေအနေအားနည်းနေတာတွေနဲ့သက်ဆိုင်နေတာဖြစ်ပါတယ်။ခွင့်လန်းတွေကပေါ်ပြောရရင်တော့စနစ်တကျပေါ်လေအဲ့ဒီလူတွေပြန်လာနိုင်အောင်မရှိသေးဘူး။နောက်တစ်ခါမီဒီယာနဲ့ပတ်သက်နေတဲ့လွတ်လပ်ခွင့်ဆိုတဲ့ဟာ 100% လွတ်လပ်ခွင့်ပေးရင်ကောင်းမလားမကောင်းဘူးလားဆိုတဲ့ပြဿနာတွေလည်းရှိနေတာပေါ့နောက်ပြီးတော့ခုနလိုပဲမီးတို့ဘာလို့ကစကမကောင်းဘူးနောက်တော့ line တွေ internet line တွေဆွဲထားတာတွေကမကောင်းသေးဘူးမကောင်းသေးဘူးဆိုတော့လှုပ်ချင်တဲ့လူတွေကပြန်လာလှုပ်ချင်တယ်ဒါအောင်အခက်ခဲတွေကတော့အများကြီးရှိအောင်ပါငယ်တော်အစိုးရရဲ့ကြားထမ်းထားတဲ့အမြဲတမ်းနေထိုင်ခွင့် PR ဥပဒေပါအချက်အချို့ဟာအမျိုးသားပြန်လည်သိမြတ်ရေးကိုဥဆောင်သွားနေတဲ့မြန်မာနိုင်ငံရဲ့ policy ကိုလည်းခြေဖြတ်နေတဲ့နေထားတွေရှိနေတယ်လို့ထောက်ပြပြောဆိုသူတွေရှိပါတယ်။လက်ရှိမှာပြည်တော်ပြန်ဖို့အစိုးရကမြန်မာနိုင်ငံသားပညာရှင်တချို့ကိုကမ်းလှမ်းထားတဲ့ကာလတွေမှာပဲမြန်မာနိုင်ငံအတွင်းအဆင်ပြေချောမွေ့တဲ့အလုပ်ကိုင်ခွင့်လန်းတွေနေပါတာကြောင့်ဤပညာကျန်းကျင်သူတော်တော်များများကပြည်ပကုမ္ပဏီတွေမှာသွားရောက်အလုပ်လုပ်ကိုင်နေရာဆဲရှိပါတယ်။ကျွန်မကတော့မေတ္တာချက်ပါ